ความดีต่างๆนี้วิปัสสนาญาณเจ้าจะมีสัตว์เรียนที่โลกจะมีที่ลาวันจะมีหาก็จะเรียนนักธรรมที่ติดอิละนักเสกตุเรียนสมัยนี้จะตายนั่นเลยมีอะไรอย่างนี้อยู่จึงตามมือที่ทำรองมานั่นเลยจะมีไหวแล้วที่ย้อนเวลาก็นายรู้คือมีรายได้ไม่ต้องตรวจยาต่อหวานแล้วพัฒนาเรื่อยๆนาเกย์ยาเกย์สมาธิจัดดีเลยป่าวไว้กุมารสัตย์เดียวนายใหญ่ใหญ่เด็กผู้กุมยาเลยป่าวไว้เนี่ยแล้วคือนายรู้ผู้กุมยาดีเป็นน้ำแล้วคือนายรู้เลยยาเกย์ผู้กุมยาดีเป็นน้ำญาณิสิตนาโรแล้วเจตนาลุกระหะญาสิงหกญาทองโยตยานิยะแล้วเจตนาเสด็จกาลุงกาลญาสิงหกญาโยตยานิยะเราดูก่อนตมาลนะเอาญาติเนี่ยปุญญาญาติเนี่ยเข้าใจได้หรือเปล่าเตยาโบนะตาละธรรมะละนะไอ้เราเอวีจะนารู้จะละรู้จะรู้ปุญญาปัญญาเนี่ยคิดเสียใจเมื่อเรียกอันนี้จะพาเสียธรรมะเนี่ยสุตุมาลุสิงชาติลุยาญาณายาดิลายาบาลเนี่ยไอ้เด็กที่ดูจะน่ารักอยู่จะน่ารักอยู่ทำเล่นเล่นตั้งนาลายาโอดิจินาคือเตยาโอเตยาพังนะที่จะน่ารักอยู่จิตยามมาดิลายาเนี่ยเตยาอะไรเอาอย่างนี้นะพี่ยอมมาเยี่ยมที่ว่าพระผู้เป็นอย่างนี้สวยอภิญญูพี่ว่าเลยเป็นเรื่องเล็กที่ยาวเลยนะปักเลยเจ้าก็นาเวทีกิริยาปุญญาบาตานาพิลิแล้วเอลิลูปิทาเรอภิมาอยู่ทาเรมาอยู่เนี่ยเสียโรเสียกรุณาลงขารตาตาจีเตียนะตาตาจีเตียไอ้ตาตาจีเตียเสียขาเจ้าหนุ่มจีจีมัดร่างอายุเปียกคู่เวรอาชายาเงี้ยจูขาไอ้เด็กเอร่าขาตายเลยปุ๊บขาอีปับเยอะปาดาวิปัญญาอะไรปัญญาอิปาดาวิปัญญาทุกเจ้าหนุ่มที่ดีเงินเงินทองทีตะลุบวามาใจยิ่งอันนี้จะพักเสียมันยาอีสุขนอนเจ้าตีลาเกลปาชินะตีลาปาดาวิตียาปาวิตียาธรรมะเอาละไอ้ลูกที่ตัวเองไอ้เราไอ้นี่ลูกที่น้าเลี้ยงดีแต่บ่าวไอ้เราไอ้มาไอ้ที่มาติดชาติยาเจ้าอย่างนี้ฮะก็แต่มาคือเตียบหอบีตาแต่มาเองตาแต่มาแต่บ่าวแต่มาแต่มาละตบาวะธรรมะเนาะเอดีตบาวะธรรมะลูกพี่ลาละเนี่ยเป็นอย่างเงี้ยดีตยาโบดูนายุมัตตาหาดีอัศเสมาตัศเสมตุเดเปียวเลิกสังยามเนี่ยเลิกงาน
Kebawa demak suyung yang tadi dihaha pare. Kebawa demak inyara hagara. No? Kebawa demak dunia. No? Jadi dia kebawa demak dunia. Hujai kebawa demak dunia. Hagara. Ayo, ini atau anhelu i, tetapun men, tetapun menjadi kewajo atau jo, niyo, sisi tunggu, ibu bawa, singgalnya, singgalnya, panen-panen itu jalan, awal itu ya sudah sekalinya. Aneh, kebawa dema dunia suruh bergalau nyeku udahlah, udahlah pada itu ya suruh iya ya minggu ibarat nalau berbobok kebujan yang berbobok itu pada itu ya kebaran minggu ya minggu ibarat itu ya nalau kebujan yang berbobok pada yudhya edhi lu khotya do pada yudhya nyahe madu tujya di ayi adwe temasi ala hoga yudhya ma hoga yudhya ya kare bawa dhamma pinya hagala ayo dhamma ase emine bane bane kaya kare bahwa yudhya suruh nyamadaga atau nyamadaga kebawa jemaah yudhya suruh juga atau nyamadaga nyamadu kewiyaya atau nyamadu jadi syadya nale kebopatam singrayami siniyami kabar ayo huya i payo kebawa dhamma pare inya hagar ayo di bauda i kebawa dhamma inya ku lila de akha no lila de akha bhaga yu tuya tuya yu lila de lila bhu ni achya chin achya gana ni mabuya tiada. Bagai tiada suruh jebong mabare. Yunci mulu acikan yui. Kuwe atahmu ni si jajara. Tegak. Bagai siapa ni? Yunci mulu ni kuwe atahmu ni cengkak jara. Tegak. Eri esen tu. Tiyan lu ibadana, Hindu lu ibadana, Islam lu ibadana, Malwe, Pawambal. No? Elio, Aku, Tersesin, Eri esu sumamnya, Yungi mu, Nye, Lekan, Jintu mu, Yato, Pada tuyamnya, Che, Ulungi, Esin, Ema parara, Bukla i yama babai. Apa? Ea yama babalaran. Bawa dhamma inya. Apa? Elo elisma yungji mu kuwe mu nye. Nabi yung lulu. Palu jaya maro. Tasehe jaya me. Apa? Elo di bawah jemaah minyaku lekan dome suro panu lekan madu panu lekan madu yuki mungin bawah jemaah lekan yala nyaba alu yang madu itu sinjin to nyam minyaku bengun jaya habalah ayo, kebawa dhamma dunia ku lila
ဲ့ဆိုရင်ဒါကိုသုံးရပါတော့ပြီးတော့ရှင်ရင်မှုပညာကိုသုံးရမယ်ဟုတ်ပါလားအဲ့ဒီအချက်ကိုဒီချာကြာသဘောပေါက်နားလည်ရမယ်ကျွန်တော်တို့ဒီဘုရားရှင်ဤဓမ္မခေါ်တော့သဘောဝပညာကိုလိလာမယ်ဆိုရင်ဒါကိုသုံးရမယ်ကိုယ်တော်ရှင်ရင်မှုပညာကိုသုံးရပါမယ်ဟုတ်ကြလားအဲ့တော့အဆင့်ကအတ္တမအဆင့်ရတာပါလေယုံကြည်ကိုယ်တော်မှုအဆင့်နှင့်ကျွန်တော်တို့ဤဘာသာတရားကိုကျွန်တော်တို့လက်ခံရဲ့ဒီလက်ခံထားရဲ့ဟုတ်ကဲ့လားအဲ့ဒီအစင်မှတစ်ပြင်းဗာမတ်တရားမှာရောဒီတော့ရှင်ရှင်တော့ဉာဏ်ပညာကိုသိမှုတစ်ပြင်းတဲ့လေးလာရမယ်ဟုတ်ပါလားအဲ့ဒီတစ်ပြင်းတဲ့လေးလာတာဘာလို့လေးလာမှာရောသဘာဝဓမ္မပညာကိုလေးလာရမယ်အဲ့ဒီတော့အခုအစင်မှတစ်မတူဝေရရာကိုကိုယ်ကိုယ်ပြပြနားလေဟုအလုံးအရေးကြီးနေပါလားဟုတ်ကဲ့ပထမအချက်ရပါတယ်ယုံကြည်မှုနဲ့လက်ခံကိုယ်ဝေခြင်းဟုတ်ပြီအခုဒုတိယအချက်ရပါတယ်ကိုယ်တော်ရှင်ရဲ့မှုကိုအတိုင်းပြု၍ဘုရားရှင်ဤတဘာဝဓမ္မပညာကိုလေ့လာခြင်းဟုတ်ပါလားအဲ့ဒီအဲ့တော့ဒီဘာသာရေးဆိုတဲ့အကားလုံးကိုအခုဖြစ်အင်္ဂလိပ်စကားနဲ့သုံးတော့ပါတယ် religion ဟုတ်ကဲ့အပ်ပါတယ် religion နော်အဲ့တော့အဲ့ဒီ religion နဲ့မှာဘာနဲ့လက်ခံထားတာလဲယုံကြည်မှုနဲ့လက်ခံတယ်ဟုတ်ပြီနော် now အခုတဘာဝဓမ္မပညာကိုလေ့လာတော့မယ်ဆိုတော့ဒါနဲ့လက်ခံတာလေကိုတော်ရှင်ရဲ့မှုပညာနဲ့လက်ခံတယ်အဲ့ဒါတစ်ခုနဲ့တစ်ခုပြူတာမပြူတာအဲ့ဒီကိုတော်ရှင်ရဲ့မှုပညာဆိုတာဟာအခုဖြစ်မှာဘယ်လိုခေါ်လို့ဓမ္မနာပညာဟုတ်ကဲ့ဒီတော့ရှင်ရဲ့မှုပညာကိုလို့ခေါ်တော့ဓတနာပညာဟုတ်ပါလားအဲ့ဒီဓတနာပညာကိုအင်္ဂလိပ်လိုပြောမယ်ဘယ်လိုပညာလဲဆလောက်တော့ဘူးဟုတ်ပါလားအဲ့တော့ကျွန်တော်တို့ဤဘုရားတရားတော်ကိုပြည်မှတ်သားရမယ်ပုဂ္ဂိုလ်များသူပါတယ်သစ္စာနှင့်သစ္စာမတူဝေရလိုသိရှိပြီးမှသစ္စာဒီသစ္စာသစ္စာဒီသစ္စာပြတ်လန်းနိုင်တယ်ဟုတ်ပြီတော့အခုဘာနဲ့ဘာနဲ့ပြောကြပါလို့ဒီလူကြီးဆရာလေးရဲ့ကျွန်တော်တို့ဒီတဏ္ဍာမှာပါပါရယ်ပြီးတော့ပါပါသေးတယ်ဘလောက်တော့ပြီးရယ်ပါပါရယ်ဟုတ်ပြီနော်အဲ့ဒီအစင်မစင်ရှိရောရင်းမြစ်ရင်လည်းသဘောပေါက်ပါလေပြီးရပါလည်းပေါက်ကိုဖလော့ဖော်ပြီးဆိုရဲအခုသုံးနှုံးပါလေပါတယ်ကိုယ်တော်စင်ရင်မှုနဲ့လိလာရတော့တဘာဝပညာဆိုတာကျွန်တော်တို့ဣဒေတနာမှပါပါတယ်ဟုတ်ပြီနော်အဲ့တော့အစင်ပါနဲ့ပါတယ်လို့religion and philosophy ဟုတ်ပါပြီအဲ့ဒီလို religion နဲ့ philosophy အဆင်ပြေတယ်လားပြည်တော်ရှင်ရင်ယုံနဲ့ဘုရားဤဓမ္မဟာပြည်ယုံလုံလောက်ပြီလားဘုရားရဲ့ဓမ္မကသူတော်ရှင်ရင်မှုကိုအခြေခံ၍နောက်ထပ်တစ်ဆင့်တည့်ရအောင်မယ်ဟုတ်ပါလားသူတော်ရှင်ရင်တော့အလုံးနှင့်ရင်မပြည့်ပြတ်သေးပါဘာလို့ရအောင်ပါလဲနောက်ထပ်တစ်ဆင့်တည့်ရအောင်မယ်ဟုတ်ကဲ့အဲ့ဒီလိုနောက်ထပ်တစ်ဆင့်တက်တဲ့အခါ
However, 95% of the car, due to singing Thavagabhava Priyamyatri, let's see, sometimes, Yadala Mayavivasyaru, Tidijyaya, Kurai, Santiyamye. However, I will only let me Sankatte, Asinere, Janaru, Tidjana, Ma, Pawanare. However, I will Parma Asinene, Balulu Yadaru, Pahari, Diyanine, Kanyangare, Lila Yadaru. We are not the same, but not the latter. We go singing, hooping, ya, pitted, banner, philosophy. Era made in Yamila, Yatuva, who, party of the Yamar, let be good, Yin, boom, Yara, low. Only let be some that day, a little new who, a good karma, a little more room. ท่องเลยครับเข้าใจแล้วตึกปังเข้าใจแล้วเนาะไอ้ก็ไอ้ตึกปังคือเรื่องอลุกะเลยเว้ยจนเราเรื่องที่ปัญญามาตาบาเลยเข้าใจมั้ยไอ้ก็อัศเสนะเป็นที่ละตรงนี้ปฐมอัศเสนะบาเลยตาบาอยู่อัศเสนะวิทยาอัศเสนะบาเลยอัตตบาวะปัญญาอยู่ลีลาอยู่อัศเสนะฟิโลโซฟี ตัปปะอัญญะบาระเวปังเวปังอัศเสนะเอราริยะตะเสมะบาระเวพยาศีอิเทตนาโทมะตาบาระเนาะเอ้อก็หมั่นอยู่ยามเนี่ยตมะไม่สู่รู้นี้นี้อยู่อิพยาศีอสงฆ์มาผิดต่อเทตนาเทตนาสุราหาเรลุอัศเสนะตายเนสุราโห ตันตันชาชาเยตยตตาวาปีนาเลหุชิมาเลเวลุลาเลเวกุวาเลเอาล่ะดูเลมะไม่ปี้ภาวะลุลาเลมะภูลุลาเลมะไม่ปี้วาเอาล่ะอะดูอะเทมะเมเตนเตอุเซนปาเลเนาะภาวะเยเซนอะเตโพปัญญาอะเซนเลตุอะเซนเอาล่ะอะดู ที่ประการเดียวล่ะวิญญาณฟิโลโซฟีเอ็นไซน์เอ้อเอดีลูลีลาวไซน์ขอได้ป่ะเนาะเลตุลีลาวลงงานโหเจนเราว่าพุทธะนี้นานเยอะวิญญาณนี้อลุสขังขอว่าป่ะเนาะปุญญะนี้นานเยอะวิญญาณนี้อลุสขังเอาป่ะล่ะ เอราคะลัตตุยเนาะอลุสขังเอราคะบาตะโบลงมาเลยไตปันตะโบเข้าใจมั้ยเอราไตปันตะโบโหลิลาชะเดอะคะไตปันมาอะวิชิเนะไตปันปัญญาโหวาระนาปาโรปัญญาชินีกะลิลาชะโรไตปันอิอะเจ้าญาณีที่ว่าเลย เออเอริโลอเจ้าอย่างนี้ตบาวะพยาธิที่อารมณ์ลีลาของไตปัญญาโหอะขอเรคลาสสิกอลไซน์อะไรขอเรคลาสสิกอลไซน์เอริโลอเจ้าไซน์ขอเรตบาวะพยาธิที่ยีโลอะขาอะไรโหโทไตปัญญาญาณโห อตุปิโรนิพพัญญาญาณเนี่ยไตปันโหอตุปิโรนิพพัญญาญาณเนี่ยไตปันนี่ว่าบาขอรอะอะพลายไซน์เข้าใจป่ะบาชื่อเนี่ยคลาสสิกไซน์เนี่ยบาชื่อเนี่ยอะพลายไซน์เอราบาขออตุชะไตปันเข้าใจป่ะอตุชะไตปัน เอ่อကျွန်တော်တို့အခုဒီသဘောတရား20နိုင်20နဲ့70နိုင်လောက်ကျွန်တော်တို့လိလမယ်လိလပြီးတော့ကိုယ့်ရဲ့စခန်းပါလို့ပါတယ်လက်တွေ့လိမ့်မယ်လက်တွေ့လိမ့်တဲ့အခါ
di lebu lumania abane dulu klasikal sains itu tes lebu kita kalau kita sampai siye hokala tanda siye layak nidinya ya hokala tanda nidinya ya lo kuya tipan i nidinya ku di lebu sekhanga iya ya hokala no buddha ni lan yog yujin yi alu sakhan go tetto akha paya lebu yujin kan i tapo go didi chaya ya nimiru yi atukun alai ai lo ba phit ai lebu ya ti ye kha classical science de tet lo bi ye kha di buddha pinya chin ni ba lo Applied science. Okay, kalau jalan, tipan punya lo tungkar, tungkar tipan punya. Edi jalan ma, di kaya sekan tiap tiro ha, bunga i, balik, tipan punya nyaru. Sebuah dia asin lila di, lebih asin le, tanda tiro ha, kalau ya marum, apply lo ameh. Apply itu sebab itu lebih cintanya ni, hebat. Era baru, budak sains korang, budak I, budak dunia ku lebih cintanya ni, hebat. Lebih cintanya sebab application of budak sains in daily life, I am application of Buddha science in daily life, I am living lunedu wadun Buddha I, Pipang Sinyanyaku Rekti Atau Chayame. Hagar, Ayo di esimu the same be the same. Tell the family, the noru, a group, lila ni yaraba. No? Ayo, diva goru, nale, ma. The noru, ye, the yaro, ha. The lila yame, the yinmanje, si, ye, a simba lute yame, sure, a jang yari. No? Ayo, ori, a jang yari, ha. Jenaru mati dan nama lelaki itu saudara mati orang, apa? Tawa berapa? Kuku lain, aku tinggal nale nila, mimpiye buat itu saudara itu buat dia tiada itu ikhundi dia tiada nale tiada. Amyaumya, sihir. Allah, dia sihir, dia sihir, baru sihir, berhubung baru sihir, inya sihir, itu itu sihir. Eri berhubung baru inya, itu itu ha. Allah kata maha kuku, kuku yang baru keluar. Sudahnya lah, nenek nono sudahnya lah. Jadi saya janji di jauhkan lukiran ini kaji walau wangi sudah apa lagi ada? Lukisnya lah, hebatlah. Netelihin nali lusa walau ada. Lukisnya lah, eri lukisnya lalu eri acian atap dinyari, atip dinyari, hebatlah. Lukisnya lalari. Mimpin tegua, kami itu pengedaran dengan sesuatu, kami itu mimpin itu dengan apa bahasa lara, suara, eradia barang, mimpin atau cahaya me, terbawa dulu, hebatlah, eh atau cahaya me terbawa dulu mimpin masih mangu, jadi cahaya tiap me. Hebatlah, dia mah bermah bermaya malu. Sebawa dema kimia ma. Hebatlah, ayo bermaya malu. Ini bawa aku ikhunya,
မိမိအသိဉာဏ်မိမိကိုယ်ရဲ့ရရှိထားတဲ့ပညာများတို့ဘယ်မှာအသုံးချရပါလဲသဘာဝဓမ္မပညာဘုရားရဲ့သဘာဝဓမ္မပညာလဲဗုဒ္ဓဤသဘာဝဓမ္မပညာမှာအသုံးချရမယ်ဟုတ်ကဲ့အဲ့ဒီခါမှာဘာလို့နေရလဲအသုံးချမှုဤပညာလို့ရယ်ဟုတ်ကဲ့ဘာလို့နေရလဲအသုံးချမှုဤပညာလို့ရယ်နော်ဒီအတုံးချမှုဉာဏ်ပညာကိုမရရင်ပစ္စည်းအကောင်ဘလောက်ရရဥမာဆိုတော့ဘုကွန်ပျူတာတလုံးပြလိုက်လေဒီကွန်ပျူတာအတုံးချတဲ့ဉာဏ်ပညာမသိရင်ဒီကွန်ပျူတာဘလောက်တန်ဖို့ကြည့်ကြည့်မိမိအတွက်အကျိုးမရှိဘူးအလွယ်ကူဆုံးဖြစ်တဲ့ကက်ဆက်ရေဒီယိုလေးတောင်မှဒါလေးကိုမပွင့်တာမသိကြရင်ဒီရေဒီယိုကအတန်ရှာရမယ်ဟုတ်ကဲ့ဒါမသိလို့ဉာဏ်ဉာဏ်ပြီလို့အဲ့ဒါဉာဏ်ဉာဏ်အားပါတယ်ရောအရေးကြီးတယ်ဟုတ်ကဲ့အဲ့ဒီတော့ကျွန်တော်တို့ကဘာရရပါလဲဉာဏ်ဉာဏ်ဉာဏ်ဟုတ်ကဲ့အဲ့ဒီဉာဏ်ဉာဏ်ဟာမိမိဤဘဝအတွင်းဉာဏ်ရဲ့ပုံလေးဘာဝိသမာရောသဘာဝဉာဏ်ဒါပြမှာပါတာလေဓမ္မဆိုတော့တရားတော်တွေမှာပါပြီးတဘာဝပညာများကိုထုံလို့တုံးဆွဲနိုင်ဖို့ပါလို့နေရတယ်နိပညာလို့လေဟုတ်ရအဲ့တော့အဲ့ဒီနိပညာကိုအပြုပြုပြောရတဲ့အစင်အဆက်အစင်ဒီတစ်ဆင့်တိုးတက်ပြီးတော့လိလာသွားမယ်နော်အဲ့ဒီတော့အခုအရေးကြီးတဲ့အချက်ကဘာလို့လိလာမှာလဲသဘာဝတရားအဲ့တော့ဒေသကြီးဘုရားဒေသနာရဲ့မှာပါတဲ့သဘာဝတရားဟုတ်ကဲ့လားဘာတရားလဲသဘာဝတရားဘုရားဒေသနာရဲ့မှာပါတဲ့သဘာဝတရားနဲ့အခုသိပ္ပံပညာရှင်တွေရှားနေတာပါလေတဘာဝတရားဟုတ်ကဲ့အဲ့တော့ဘုရားဒေသနာမှာပါသည့်တဘာဝတရားဆိုတော့သကားလုံးနှင့်သိပ္ပံပညာရှင်များရှားနေရဲ့တဘာဝတရားအဲ့ဒီကခုသကားလုံးချင်းဒိဋ္ဌိရဲ့ကွာခြားမှုရှိသလားတူမှုရှိသလားသင်္ကြာဟုတ်ကဲ့ဗာသင်္ကြာမှာလေတဘာဝတဘာဝတရားဆိုတာကိုလိလာရင်ဘယ်သူလိလာလိလာတဘာဝတရားကတော့သူပဲဟုတ်ကဲ့လိလာတဲ့လူကသိတ္တံပညာရှင်ဖြစ်ဖြစ်လိလာတဲ့ပုဂ္ဂိုလ်ကဘုရားနှင့်ဘုရားတပည့်များပဲဖြစ်ဖြစ်တဘာဝကိုလိလာရင်တော့အကျောင်းအရာကတူတူပဲဟုတ်ကဲ့အကြောင်းအရာဖြစ်တယ်တူတူပဲနော်အဲ့တော့ဒီခါရအောင်းထဲမှာဖြစ်ခါရမှာကဘာလို့လိလာနေတာလဲတဘာဝကိုလိလာအဲ့တော့ဘုရားဤဟောကြားတော့ဒေသနာမှာပါဘူးတဘာဝတရားများကိုလိလာခြင်းဖြင့်သိပ္ပံပညာရှင်တို့လိလာတော့တဘာဝတရားများဆိုရတာတစ်ခုနဲ့တစ်ခုမတူကြွယ်ရတော့အရာမဟုတ်ဘူးတဘာဝတရားဆိုရပါတယ်တမျိုးရဲ့တဘာဝတရားဆိုရတယ်တမျိုးရဲ့ဟုတ်ကဲ့အဲဒီတမျိုးရဲ့တဘာဝဆိုရကိုပါလို့ပါတယ်သိအောင်နားရအောင်ပထမအဆင့်ဟုတ်ကဲ့အဲဒီတော့ပါလို့ရပါတယ်ပြောင်းနားလဲအောင်ဆက်ပါလို့ရတယ်။ဉာဏ်ပညာကိုသုံးပြီးပါလို့ရပါတယ်။ပြီးပေါ်ရမယ်၊ရှင်းပြရမယ်၊မပြီးပြောင်းရမယ်၊နားမလဲနားလဲအောင်ကျေးဇူးရမယ်။ဟုတ်ပြီလား။အဲ့ဒီသဘောတွေကိုသိပြီးဆိုတော့အခါသိပြီးဆိုတော့အခါဒီတဘာဝတရားတဘာဝတရားကြီးရကျေဝန်းလာတယ်။တဘာဝတရားကြီးကကျေဝန်းတာ
အဲ့ဒီဝိသတော်တဘာဝဘုရားကြီးဖြစ်မှာကျွန်တော်တို့အတွက်အကျိုးပြုမဲ့ပညာအကျိုးပြုမဲ့ပညာဒီပညာကိုကျွန်တော်တို့ဘုရားတရားတွေရရှာပြီးမယ်အဲ့တော့ဘုရားတရားဆိုတာအလုံးကျေဝန်ရဲ့ငယ်တည်းကြီးအခုရှိနေတဲ့သိပ္ပံပညာရှင်တို့စာပေသူရှိထားတဲ့ငယ်ချက်ဘုရားဤတဘာဝတရားကဥမှုကျေဝန်သောတဘာဝလေးရှင်းပြတာဟုတ်ပါဘူးအဲ့ဒါအဲ့ဒီမှာအဲ့ဒီမှာတဘာဝကိုလေ့လာတာဟုတ်ကြလားပါတဘာဝကိုလိလာမှာရောပါတဘာဝကိုလိလာမှာရောလူတဘာဝကိုလိလာမယ်ဟုတ်ကဲ့ပါဖြစ်လို့ရောဒီဘာသာယက်ကကျွန်တော်တို့တယောက်စီတယောက်စီအတွက်အရေးအကြီးဆုံးပါဖြစ်လို့ရောကျွန်တော်တို့ကိုယ်တိုင်ကလူဖြစ်နေလို့ဟုတ်ကဲ့ကျွန်တော်တို့ကိုယ်တိုင်ကပါဖြစ်နေလူဖြစ်နေလို့ဟုတ်ပါလားအကြောင်းကိုတော်လေးလာပါတော့လူဘာဝကိုလိလာမယ်ဒါအလောက်ဖြစ်ပြဲဟုတ်ကဲ့ဘာလို့ကျွန်တော်တို့ကလူဘာဝကိုလိလာတင်တာလို့ကျွန်တော်တို့ကိုယ်တိုင်ကလူဖြစ်နေတော့လူအကြောင်းကိုသိအောင်လိလာမယ်ဟုတ်ပြီလားအဲ့ဒါကျွန်တော်တို့ဒီပြေပြေပါတာရက်ကဒုဒ္ဓဥဒိတနာကြီးအလုံးအလုံးကျေဝန်တော်များလေးပဲကျွန်တော်တို့ကဘာလို့လိလာပါတော့ရူပဘာဝကိုလိလာမယ်ဟုတ်ပြီနော်အဲဒီရူပဘာဝကိုလိလာရဲ့အခါဒီလိလာမှုလိလာမှုဘာဖြစ်လဲလိလာကလိလာမှုကဖြစ်ရဲ့ဆက်နေရှိရဲ့ဟုတ်ကဲ့လားလိလာကလိလာမှုကဖြစ်ရဲ့ဆက်နေရှိရဲ့အဲ့ဒါကိုတော့ခေါ်လဲစစ်စဲစနစ်တော့ပါလားsystem เนาะสนิทရှိတယ် system ရှိပါတယ်เนาะဘာလို့လိလာဖို့လဲလူတဘာဝကိုလိလာဖို့ဘာရှိရဲ့สนิทရှိရဲ့ဟုတ်ပြီเนาะအဲ့ဒီสนิทကိုနားလည်ဖို့တဘောပေါက်ဖို့ဘာလို့နေရတော့ခဏရပြောရဲ့ဘာရေးကြည့်ရတော့မီးပညာမဲ့တဲ့ဟုတ်ကဲ့ဘာလို့လဲမီးပညာစနစ်ကိုနားလည်လို့ကြားလို့နေတာရောအဲမီးပညာကအင်္ဂလိပ်လိုပြောတာပါလို့မက်သဒိုလော်ဂျီဟုတ်ကဲ့လားစနစ်ဆိုတာပါလေစစ်စစ်တဲ့အဲ့တော့အဲ့ဒီလိုလိလာမယ်ဆိုတော့အခါလူဆိုရဲလူမိမိအကြောင်းမိကြည့်ကျင်တယ်မိမိကြောင်မှုကြည့်ကျင်တယ်ဆိုတော့မိမိမှာပါရှိတယ်မိမိမှာပါရှိရဲ့ကိုယ်ခန္ဓာရှိရဲ့ဒါအမှန်တရားဟုတ်လားမိမိမှာပါရှိလဲကိုယ်ခန္ဓာရှိတယ်အဲ့ဒီကိုယ်ခန္ဓာနဲ့ပတ်သက်တဲ့အကြောင်းကိုလိလာမဘုရားအကြောင်းကိုပြီးပါတယ်လူဘာဝကိုလူအကြောင်းကိုသိမှာပထမအဖြစ်နေနဲ့ပါတယ်ကိုယ်ခန္ဓာအကြောင်းဟုတ်ဘူးလားနောက်မိမိမှာပါဖြစ်ရင်စိတ်ရှိရဲ့ဟုတ်လားအဲ့တော့ဘာလို့လိလာရမှာလဲစိတ်အကြောင်းနော်အဲ့တော့လိလာရမယ်အကြောင်းအရာအခုဘယ်နှခုရှိုံနှစ်ခုဘာနဲ့ဘာနဲ့တော့ကိုယ်ခန္ဓာအကြောင်းစိတ်အကြောင်းအဲတော့အဲ့ဒီဟာတွေကိုလိလာမယ်လို့ဆိုတော့အခါဒီဓမ္မပရိသတ်ဟာဘုရားဘာသာများဖြစ်သည့်အတိုင်းကြားဘူးထားရယ်သိထားရယ်သူရဲ့အတိရအမြင်တွေရှိကြတာ
အဲ့ဒီအတိတွေအမြင်တွေမှာအခုစနစ်ဆိုတာရှိတယ်လို့သိဖို့ကပထမအဆင့်စနစ်ထဲမှာပါနေတဲ့သဘာဝပညာတွေကိုသိနာလေဖို့ဤပညာလိုတယ်ဆိုတာအဆင့်ဟုတ်ကဲ့အဲ့တော့စိတ်ဆိုတာကိုပါဠိလိုဘယ်လိုခေါ်လဲနံခန္ဓာဟုတ်ကဲ့ကိုယ်ဆိုတာကိုပါခေါ်ဘူးရုပ်ခန္ဓာဟုတ်ကဲ့စိတ်ဆိုတာကိုနံခန္ဓာရုပ်ဆိုတာကိုယ်ဆိုတာရုပ်ခန္ဓာအဲ့ဒီမှာနာမဆိုတာပါနော်နာမ်ရူပဆိုတာပါနော်ကိုယ်ရုပ်ခန္ဓာနာမရူပဟုတ်ကဲ့ပါတယ်လေပရိစ္ဆေဒပါဠိလိုပရိစ္ဆေဒမြန်မာလိုပါတယ်ပိုင်းခြားဝိပန်ခြင်းဟုတ်ကဲ့နာမနဲ့ပါတယ်ရူပပိုင်းခြားဝိပန်ခြင်းအဲ့ဒါသုံးနေကြသက္ကဘယ်လိုခေါ်လဲဘယ်လိုခေါ်လဲနာမရူပပရိစ္ဆေဒဉာဏ်တခါဒီသာသနာတော်မှာတရားအားထုတ်ကြတဲ့ပုဂ္ဂိုလ်များဒီစကားလုံးနာမရူပပရိစ္ဆေဒဉာဏ်ဆိုတာတာပြီးကြတယ်ဟုတ်ကဲ့အဲဒီတော့သိထားရတာပါတယ်နာယုတ်နှစ်ပါးကိုယ်ပြာတော်ဉာဏ်လို့သိထားရတယ်ဟုတ်ကဲ့ပါတယ်နာယုတ်နှစ်ပါးကိုဝေဝေပြာပြာသိတဲ့ဉာဏ်ကိုပါခေါ်တယ်။နာမရူပပြိစေတာဉာဏ်။အဲ့ဒီစကားလုံးကိုအဲ့ဒီစကားလုံးကိုဘယ်လိုချင်းကပ်မှလဲ။အဲ့ဒီလိုပြေးချာချာသိရမယ်။ပြေးချာချာသိရမယ်။အဲ့ဒီတော့ဟောဒီစကားလုံးပါတယ်ဉာဏ်လို့ခေါ်တယ်မြမာတို့တွေ့ယူသုံးတာဒါနဲ့ဒါနဲ့နှစ်ခုတွေ့သုံးတော့ပါတယ်လို့ဉာဏ်ပညာဟုတ်ပြီဒါပညာဟုတ်ပါဘူးအဲ့ဒီမှာစကားလုံးတစ်ခုနှင့်တစ်ခုမတူကွဲရသည့်အကြောင်းကိုလည်းသိရမယ်တသင့်နဲ့တသင့်တက်သန်းရမယ်တဘာဝလမ်းပင်ကိုလည်းသိရမယ်အဲဒီအကြောင်းတရားတွေမှာနာမရူပပြိစေတာဘယ်လိုပြောလဲပညာဘယ်လိုပြောလဲနာမရူပပြိစေတာပညာဟုတ်ကဲ့အဲ့ဒီကြတော့ပညာဆိုတဲ့စကားလုံးမှာမြမာတို့အသိမှာဘယ်လိုထင်ရှားတာလဲပညာရတ္တခုဟုတ်ကြလားပညာရတ္တခုဆိုပါတယ်ပထဝီပညာသမိုင်းပညာယုတ်ခပညာဓာတုပညာမရှိဘူးလားအဲ့တော့ပညာဆိုတဲ့အခါကျတော့ဘယ်လိုလုပ်ရပါတော့သူ့မှာပါရှိရစနစ်ရှိရလိလာဘုံလိလာနီရှိတယ်။အဲ့ဒီစနစ်ကိုလည်းပြီးမှလိလာဘုံလိလာနီလည်းမှန်မှအဲ့ဒီပညာကိုတတ်ကြောနေ။ဟုတ်ပြီနော်။အဲ့တော့အခုနာမရူပပြိစေဒဆရာဟာပါတယ်ပညာ။သဘောပေါက်ပါ။အဲ့ဒါပထမအဖြစ်အဲ့တော့အခုတစ်ခုပြောလိုက်ဦးမယ်။ဒီမှာအခုဒီစကားမျိုးပဲထပ်တလေလေးကြားရတော့ဘယ်လိုချင်းကဘယ်လိုနားလည်ရမယ်ဆိုတာကိုမသိဘူးအဲ့တော့အခုပြောမယ်လေအဲ့တော့နာမဆိုတာပါလေနာမခန္ဓာနာမခန္ဓာဆိုပါလေစိတ်အပေါ်အစီနာမခန္ဓာဆိုပါလေစိတ်အပေါ်အစီသိရပါလားရူပခန္ဓာဆိုပါလားရုပ်အဖွဲ့အစည်းအဲ့တော့ဗာနဲ့ဗာနဲ့ခွဲလိုက်တာတော့
နာမနဲ့ရူပကိုဘယ်လိုသိရမှာရောနာမဲခန္ဓာရူပခန္ဓာဟုတ်ကဲ့ဘယ်လိုသိရမှာရောရုပ်အဖွဲ့အစည်းစိတ်အဖွဲ့အစည်းအခုသိပြီနော်ကောင်းပြီအဲ့ဒီမှာအဲ့ဒီမှာအဲ့ဒီမှာအခုသုံးတဲ့စကားပဲဖတ်ပြီးတော့သုံးမယ်ပါတယ်ပါပရိသေရပညာရောနာမခန္ဓာပြိစေတာပညာဒီလိုပဲပါလေရူပခန္ဓာပြိစေတာပညာအဲ့လိုပြောလိုက်တဲ့အခါကျတော့ခဏနှစ်ခုပူပေါင်းပြီးတော့ပြောနေတဲ့စကားလုံးနဲ့တူသေးလားအတိတ်တွေချင်းတွဲသွားပြီဟုတ်ကဲ့လားအခုဘာဝင်လေးလာရမယ်ရူပနာမခန္ဓာပြိစေတာပညာပြီးတော့ပါဝင်ရမယ်ရူပခန္ဓာပြိစေတာပညာဟုတ်ကဲ့လားဒါဟာဒေသနာတော်ကိုနားလေရာနားလေကြောင်းအတွေ့လိလာဘုံလိလာနီအပေါင်းအနှုံရင်းကဉာဏ်ဉာဏ်နဲ့ပြောနေုံနဲ့သူ့ရဲ့အတိတ်နဲ့ဘလောက်ကြီးကျယ်တဲ့ဆရာကိုမခံမှန်းမတွက်ဆနိုင်ဘူးအခုဒီလောက်ဆွဲလိုက်ရင်နည်းနည်းသဘောပေါက်လာတာပါတယ်နာမခန္ဓာပြိစေတာပညာပြရပါတယ်ရူပခန္ဓာပြိစေတာပညာကောင်းပြီအဲ့ဒီတော့ဒီရူပခန္ဓာဆိုတာဘာပြောနေလဲဒီခန္ဓာကိုယ်ကြီးကိုဘာခေါ်နေလဲရူပခန္ဓာဟုတ်ကဲ့ဒီခန္ဓာကိုယ်ကြီးကိုဘယ်လိုခေါ်နေလဲရူပခန္ဓာပြိစေတာဆိုဘာလို့တော့ပိုင်းခြားတာပိုင်းခြားတဲ့ဆိုဘာလို့ကြတာခွဲစိတ်ကပိုင်းခြားတဲ့ဆိုဘာလို့ကြတာခွဲစိတ်ကဟုတ်ကဲ့လားခွဲစိတ်ပြီးတော့ဘာလို့ရပါလဲလေးလာရမယ်အဲ့ဒီခွဲစိတ်ကဟာပါတယ်ပညာရပ်ပြီးတစ်ခုပါတယ်ရူပခန္ဓာပြိစေတာပညာအဲ့ဒါဘယ်လောက်ကြီးကျယ်လဲအခုဖြစ်ဖြစ်ပညာသင်နေကြတဲ့ဇံသားများဖြစ်ပညာနဲ့အောင်မြင်လာလို့တရားဝင်ကြီးတွေဖြစ်နေတဲ့ပုဂ္ဂိုလ်တွေဒီရူပခန္ဓာကိုခွဲစိတ်ရတဲ့ပညာသူတိတိကျကျပါဖြစ်တော့လိလာကြရတယ်မလိလာကြရဘူးလားအဲ့ဒီလ ీల ာတဲ့ခါကျတော့ဒီပညာဘလောက်ကြီးကျယ်တယ်ဘလောက်ထိုက်သေးတယ်ဆိုတာကိုသိတယ်ဟုတ်ကဲ့လားအဲ့တော့ဒီပညာထဲမှာပါရှိရုံသမီးရှိတယ်ရှစ်ရှစ်တန်ရှိတယ်ဟုတ်ကဲ့လားပြီးတော့ပါရှိရုံခွဲစိတ်ကြီးမက်တော်တော်လို့ကြီးရှိတယ်ဟုတ်ကဲ့လားအဲ့ဒီတော့ရူပခန္ဓာပြိစ္ဆေရပညာလို့ဆိုတာကပါပညာတော့ခန္ဓာပြေရအခုဖြစ်စကားနဲ့ပြောရင်ပါပေါ့ခန္ဓာပြေရပါလိုက်တာပညာဟုတ်လားအဲ့ဒီမှာဒီချာကြီးပါဠိစကားကဘယ်လိုသုံးမလဲပြိစေတာဟုတ်ကဲ့ပြိစေတာဆိုပါလိုက်တာတိုင်းခြားတယ်တိုင်းခြားတယ်ဆိုတာလည်းတော့ဒါနဲ့ကိုခွဲရတာပဲလို့အတင်းအပစ္စည်းကိုမမြင်ဘူးဟုတ်ကဲ့လားအဲ့ဒီဟာကိုပါခေါ်လိုက်ပြီလားဒါ inception ခွဲခြားတာကိုပါလိုက်တာလားဒါ inception ဟုတ်ကဲ့လားအခုဖြစ်အင်္ဂလိပ်လို့ခေါ်တော့ပါခေါ်တယ်ဒါ inception ဟုတ်ကဲ့လားအဲ့ရောပါခေါ်တာလားအနာတမီကဒါ inceptionIt is a science. ဟုတ်ကဲ့။အနာတမီကြိုက်တိုက်ဆက်ဆင်းသွားပါတော့။ science အပညာရောသိပ္ပံပညာဟုတ်ကဲ့။ပါတယ်ရူပခန္ဓာပြိစေဒပညာဆိုတာဗာပညာရောအနာတမီကြိုက်တိုက်ဆက်ခြင်း that is one of these basic science for this bodyဟုတ်ကဲ့လား အဲ့ဒီဟာကိုတိတိကျကျသိမှဒီခန္ဓာဝိရပညာဆိုတာသင်နေတဲ့
ပုဂ္ဂိုလ်တွေသင်္ကြန်သောပုဂ္ဂိုလ်တွေဟာဘုရားဒေသနာမှာဘယ်လိုပြောတာလဲရူပခန္ဓာပြိဿေရပညာဆိုတာဘယ်ဟာကိုပြောနေတာလဲနာတမိတ္တ dissection အဲ့လိုသိပြီဆိုတော့ပါကွာသွားတာနာမရူပပြိဿေရဉာဏ်နာမရူပပြိဿေရဉာဏ်လို့ပြောနေတဲ့စကားလုံးဤအတွင်းဖြင့်ပါနေတော့သဘာဝတရားတွေဤကျေဝုံဘုံနည်းနည်းဘုံကြီးအားလုံးကိုဒီလိုမှမထုတ်ပေါ်ရင်အထက်ကရွတ်ခဲ့တဲ့နာမရူပပြိစီရဉာဏ်ဤအကြောင်းကိုဘယ်လိုမှဟုတ်ကြလားဘယ်လိုမှထိုးထွင်း၍မမြင်နိုင်ဘူးဟုတ်ကြလားအခုထိုးထွင်းသိမြင်နိုင်ဖို့စကားလုံးလေးတွေပါလိုက်တာတော့ဖွဲချရမယ်ဖွဲချလိုက်တဲ့အခါကျတော့ရူပခန္ဓာပြိစေရာပညာသိပ္ပံပညာအဲ့ဒါဟာဘယ်လိုခေါ်လဲအနာတမိက dissection this is science ဟုတ်ပါလားအဲ့ဒီပညာအကြောင်းဘယ်ထဲမှာပါတာတော့ဗုဒ္ဓဒေသနာမှာပါရဲ့ဟုတ်ကဲ့ဘယ်ထဲမှာပါတာလဲဗုဒ္ဓဒေသနာမှာပါပညာပါတာလဲအနာတမိတ dissection ဆိုတာပါပါလေအဲ့ဒါကိုဘယ်လိုခေါ်လဲယူပဲခန္ဓာပြိစေရာပညာအဲ့ဒါကိုလည်းရပါတော့စနစ်တကျလေ့လာရမယ်ဟုတ်ရပါခင်ဗျာအဲ့ဒီဟာသဘောကြီးဘောကြီးအဲ့ဒီတော့ကျွန်တော်တို့ဒီအခုလေ့လာနေတယ်ဆိုတာကမိမိကိုယ်တိုင်ဘဝခကြီးကိုစောက်ခဲ့ရတဲ့ဒီအကြောင်းအရာတွေဘုရားဘာသာဖြစ်တဲ့အတွက်ဘုရားဘာသာတို့ဤစကားလုံးတွေထပ်တလေလေးကြားခဲ့ရတဲ့အတွက်ဘာသာရေးကကျွန်တော်တို့ဘာသာရေးကကျွန်တော်တို့ကိုပေးထားတဲ့နာမရူပပြိစေရဉာဏ်ဆိုတဲ့စကားလုံးကြားခြင်းတွေဟုတ်ရတယ်အဲ့ဒီကြားလို့တဲ့နာမရူပပြိစေရဉာဏ်ဆိုတဲ့ဟာကိုတကယ်လက်တွေ့ချင်းကတ်တော်မယ်ဆိုတော့အဲ့ဒါကိုဘာလို့ရမှာလဲတပိုင်းဒီတပိုင်းဒီဒစိမ့်ဒီဒစိမ့်ဒီခေါ်ချာ၍ပြန်ဆိုရမယ်ဟုတ်ကဲ့အဲ့တော့အခုဘယ်လိုပြန်ဆိုတာလဲရူပခန္ဓာပြိစေရပညာပြရပါလို့နာမခန္ဓာပြိစေရပညာဟုတ်ပြီနော်အဲ့တော့အဲ့ဒီရူပခန္ဓာပြိစေရပညာဆိုတာကိုမြင်လိုက်တဲ့အခါဘာလို့ကြည့်ရမှာလဲ modern science ကအနာတမီက dissection အဲ့ဒီလိုကြည့်တာနဲ့တပြိုင်နက်ဒီပညာများကိုလေ့လာထားတော့ဆရာဝန်များသိကြောင်းသားများဘာဖြစ်သွားလဲအော်ဘုရားဒေသနာရဲ့အကျယ်အဝန်းဒီလောက်ရှိတယ်ဆိုတာကိုသိသွားပြီအတိတ်အနဲ့ဘလောက်ရှိတယ်ဆိုတာကိုနားလည်သွားပြီဟုတ်ကဲ့ထို့သူ natural science biological science ကိုလေ့လာတဲ့ပုဂ္ဂိုလ်တိုင်းဒီပညာဤဘုရားဒေသနာဤအတိတ်အနဲ့အကျယ်အဝန်းကိုသဘောပေါက်နားလည်နိုင်ပြီဟုတ်ပါလားအဲ့တော့ကျွန်တော်တို့ဒီအခုပြတ်ပန်းနေရဲ့လမ်းရင်ဒီနော်ပထမပါဝုအခြေခံနော်ကျွန်တော်တို့ဤမိဘဘိုးဘွားတို့ပြီးခဲ့သောအမွေအနှစ်ဖြစ်ပြီးဘာပညာဘာသာရေးတရားဟုတ်ကဲ့လားဘာသာရေးပညာအဲ့ဒီမှာဘာလို့ပါမှာအခုပြောတဲ့နမရူပပြိစီရဉာဏ်ဘာပါလို့လဲပစ္စယပရိဂဟဉာဏ်မပါရသမတနာဉာဏ်အဲ့ဒီမှာပြည်ပြည်ချာချာသဘောပေါက်ဖို့အဲ့ဒီတော့အခုနာမရူပပရိစ္ဆေဒဟုတ်ပါဘူးအဲ့တော့အခုပထမအဆင့်အနေနဲ့ဒါကိုတွေ့သွားပြီလို့ရူပခန္ဓာပြိစေဒပညာဆိုတာကိုသဘောပေါက်ပါပါဟုတ်ပြီနော်အဲ့ဒီဟာတွေဒီခုနကပြောတဲ့
รูปขันธ์ปริสิทธะคนเนี่ยเปลือยไล่เลยสินามรูปปริสิทธะญาณปิยะนอกถ้าบาญญาณล่ะปิสยปริฆานไอ้เนี่ยมันญาณรู้ตรงแม้สาธุตรงน่ะบาตรงนู้นบาปัญญาขึ้นตัวไปอยู่รูปขันธ์ปิสยปริฆะปัญญาหอดล่ะไอ้แล้วคนเนี่ยเปลือยปัญญาเนี่ยดิปัญญาเนี่ยรู้กว่ารู้ยิสยาสระบาลิกาอัฏฐอุปปิจิหอกะปริฆะสระไคชาติญญินหอกะไอ้ว่าตะเนี่ยธรรมะสิ้นนูก็บาริกินน่ะขันธากูอตรีมาปาวินญีติออเกนนูขอเรกุฏฐาตะริโหไตรเสราญญังပြောละกุฏฐาตะริโหติยงเสลาดาก็ขอเรอนัตตมิกุฏฐาตาริปิยงเนี่ยไม่ปิรู้ไอ้กุฏฐาตาเนี่ยมาบาๆเนาะ2ลงบาเลยแล้วบาๆเนาะอสุขบาเลยไม่ป่าวอ่ะเอ้ไอ้2ลงนี่อสุขเลยอ่ะดีใจมีราล่ะตรุบาเลยมีจ๋าแล้วบาลงลงมีจ๋าดิ2ลงอ่ะตุยละปัตถุอตวยคาร์ดิโอแวสคิวลาร์ซิสเต็มตราชิเยအဆုတ်ကပါတယ်လေရီရှူဖို့ရှိုက်ဖို့ပါမနရီစနစ်ဆိုတာရှိရဲ့အဲ့ဒီဟာအဆုတ်ကအဆုတ်အလုံးနှလုံးကနှလုံးအလုံးမိတာမဟုတ်ဘူးနှစ်ခုပါလုံးကြရတယ်ပူပေါင်းပြီးတော့လုံလားဆောင်ရွက်ကြရတယ်နှလုံးစနစ်ကအဆုတ်ကိုပူနေရဲ့အဆုတ်ကနှလုံးကိုပူနေရတယ်ပူမှမဖြစ်တာရောအလုံးဖြစ်တယ်အဲ့ဒီလိုတစ်ခုနဲ့တစ်ခုကူညီရိုင်းရနေတဲ့ဟာကိုဘာခေါ်ရင်ပစ္စယအဲ့ဒါကိုပိုင်းခြားကြည့်ရတာခေါ်ရင်ပညာပရိဟပြီးရပါတယ်ပညာဗာပညာလဲသိပ္ပံပညာဟုတ်ကဲ့ရူပခန္ဓာပါတယ်လေပစ္စယပရိဟပညာအဲ့တော့အခုဆိုရင်ဆရာဝန်ကပြီဒါဗာပညာခေါ်တော့ဖီဇီယောလော်ဂျီဟုတ်ကဲ့ဒါဟုတ်ပါခေါ်ရဲ့ဖီဇီယောလော်ဂျီဟုတ်ပါဖီဇီယောလော်ဂျီဆိုတာဘာလို့တာလဲကုဋ္ဌာပါရီပူပေါင်းဆောင်ရွက်နေတဲ့ပညာရည်ကြီးဟုတ်ကဲ့အဲ့တော့ဗာပညာလဲဖီဇီယောလော်ဂျီအဲ့ဒီဖီဇီယောလော်ဂျီဆိုတာဘယ်မှာပါတာတုန်းဗုဒ္ဓဣဒေသနာတော်တွင်ပါရေဟုတ်ကဲ့အဲ့ဒီပါတာကိုအဲ့ဒီလိုပိုင်ပိုင်ခြားခြားမသိပဲနဲ့စာလေးရွတ်နေอยู่เนาะအမဲ့အတိတ်ပဲကိုကြည်ကြည်ဝင်းဝင်းနက်နက်ဆိုင်ဆိုင်ပိုင်ပိုင်ခြားခြားမသိဘူးအခုရေကြက်ကပါဘူးကြည်ကြည်ဝင်းဝင်းပိုင်ပိုင်ခြားခြားနက်နက်ဆိုင်ဆိုင်ညင်အောင်လေးလာတာပထမအဆင့်ဟုတ်ကဲ့အဲ့တော့ဒီပါလေရူပခန္ဓာဝိသယပရိဒဟပညာဆိုတာဖီဇီယောလော်ဂျီဒါပြစိုင်းဟုတ်ကဲ့အဲ့ဒီဖီဇီယောလော်ဂျီကလည်းဘယ်မှာပါတာလဲဗုဒ္ဓဣဒေသနာတော်ဘူးပါလေဟုတ်ကဲ့နောက်တစ်ခုပါလေမမ္မတနာညံကြားလို့ရမှာသမတနာဉာဏ်သမတနာဉာဏ်ဆိုရဲနေရာမှာပါတုံးလို့ပါတုံးလို့သမတနာပညာအဲ့ဒါပါပြောဒီခန္ဓာဝိရပညာရဒီဒီဝကမ္မပညာရနှစ်ခုကိုလေ့လာပြီးတော့ဒီယူပခန္ဓာကြီးတစ်ခုလုံးရှင်ရေကိစ္စအဝဝကိုလုံဆောင်နေတာကိုခြုံငုံပြီးတော့သုံးသတ်တဲ့ပညာဗာပညာရူပခန္ဓာသမ္မာပနာပညာဟုတ်ကဲ့အဲ့ဒါဘာလို့ပြောမလဲဖီဇီယောလော်ဂျီအနာတမီနှစ်ခုစလုံးကိုသဘောပေါက်နားလည်ကြည့်ပြီးနောက်ဒီရူပခန္ဓာရှင်ရာရှင်ကြောင်းအတွေ့ရုပ်ခန္ဓာအစိတ်ပိုင်းအစီအစီတို့လုံမှန်ဆောင်ရွက်နေတာကို
အလုံးချုံငုံသုံးသပ်တဲ့ဟာဘာခေါ်လဲပညာအဲ့ဒီပညာကိုတတ်မှဘာလို့ပြီးတာလဲယူပက်ခန္ဓာဣအကြောင်းကိုထိုက်တင်ပြီးအလျော်သွားပြီးကဟုတ်ကဲ့ဘာအကြောင်းကိုပြီးတာလဲယူပက်ခန္ဓာဣအကြောင်းကိုထိုက်တင်ပြီးအလျော်သွားပြီးညာအဲ့တော့အဲ့လိုသိရသိကြောင်းအတွက်ပညာရပ်တွေအစင်းချင်းလိလာမှာဟုတ်ကဲ့ဘုဒ္ဓလည်းပဲဒီမှာဒီသိပ္ပံပညာရှင်များက professional education ခေါ်တယ်မိမိတို့တတ်ပင်တတ်ထိုက်တဲ့ပညာရပ်များကိုအလုံးစုံသိအောင်နားလည်အောင်ကျူးစားရတော့နှစ်ပေါင်းများစွာလိလာမပြည့်စုံနေဟုတ်ကဲ့လားမက်ဒီကယ်ဆိုင်ယန့်တစ်ခုတတ်ဖို့အတွက်ကြောက်ပါရင်ခုနှစ်နှစ်ချင်းနှစ်ပြင်းပြီးတော့မှတစ်ခါလက်တွေ့ရှင်းဒီလိုလုပ်ရတယ်ခလားအဲ့တော့အဲ့ဒီမှာဒီပညာတွေကမပါဘူးလားပါတယ်ပါတော့ကျွန်တော်တို့ကဒီငါဒီနိုင်ရေး20အသိမ့်နဲ့ပြည့်စုံနိုင်မလားဘယ်ပြည့်စုံနိုင်မှာတော့ဒီတော့အခုပါရဲသိပြီလို့တဘာဝတရားကိုဒေသနာတော်မှာလိလာဆရာတွေကအဲ့ဒါလောက်ကျယ်ဝန်းနေအဲ့ဒါလောက်လည်းပဲသိနေတယ်ဆိုတာသိပြီကျွန်တော်တို့အတွက်လူအပ်တာလေးလောက်ပဲထုတ်ပြီးတော့ကျွန်တော်တို့ကခေါင်းပြင်လောက်လေးပဲလိလာပြီးတော့ကျွန်တော်တို့ခီးအတွက်ကျွန်တော်တို့နာယုံလေးပြင်အတွက်အကျိုးပြုမဲ့ပိုင်းတွေကိုလိလာမယ်ပြည့်ရက်တွေလေးကျင့်မယ်လေးကျင့်ပြီးရဲ့ခါကြပါလို့ပါတော့နေ့စဉ်မိမိနေတိုင်းနေတော့ဘဝကြီးမှာဒီပညာရရများကိုအလုပ်ပါတော့အသုံးချမယ်ဒါအားဒီတင်တန်းဤဒီရွယ်ချက်နဲ့လုပ်ငန်းစဉ်ဟုတ်ပါလားဗျအဲ့တော့အခုဒီလောက်သဘောပေါက်နားလည်ပြီးဆိုရင်မိမိတို့ကိုယ်တိုင်ကအခုပြောတာကိုထိုင်ပြီးတော့နားထောင်သွားတော့ဗာပညာရတာသုတမယနားနဲ့ကြားတာကိုဗာခေါ်တော့သုတမယအခုမြေပြတာတွေကိုမြင်နေမှောက်ရအဲ့ဒါကိုဗာခေါ်တော့ဒိဋ္ဌမယဗာခေါ်တယ်သုတမယပညာနဲ့ဒိဋ္ဌမယပညာအဲ့ဒါကိုဗာခေါ်တော့ဘုခုတ္တဟုတ်ကဲ့လားဒုတမယဒုတမယနဲ့ဒိဋ္ဌမယကိုခေါ်လို့ဘုဟုကုတဘုဒ္ဓပညာကိုရတာရပြီးတော့ဘာလို့ရမှာလဲအခွင့်အရေးပြောရတာဒီတော့မှတ်ထားရုံနဲ့ပြီးဘာလို့ရမှာလဲစင်ကြာရမယ်စင်ញင်ရမယ်နှလုံးသွင်းရမယ်ဟုတ်ကဲ့လားဒီပညာရတ္တိဟာဒီလောက်နည်းနည်းတယ်သိမ့်မွေ့တယ်လက်တွေ့ဒီလောကကိုသိပညာတွေအကျိုးပြုကြလို့ဘုရားဣဒေသနာကလည်းအဲ့ဒီလိုအကျိုးပြုနိုင်လို့ဒီပညာရပ်ကြီးကိုနှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓဘုရားရှင်ကဟောကြားခဲ့တာဆိုတာကိုသိမှနားမြင်မှဒေသနာတော်ဣအတိတ်အနဲ့အဲဒီဒေသနာတော်ဣအကျေအဝန်းဒေသနာတော်ဣအသုံးဝင်မှုစသည်စသည်တို့ကိုမိမိတို့ကိုယ်တိုင်သဘောပေါက်မယ်နားလည်မယ်အဲ့တော့အခုအချင်းကတော့သုတမယဒိဋ္ဌမယဆိုရဲဘုဟုကုတကိုယူပွားထပ်တလဲလဲပြန်ပြီးတော့စဉ်းစားတဲ့ပညာကိုဗါခေါ်တော့အဲ့ဒီစဉ်းစားမယပညာကိုတို့ပွားအောင်လုပ်ပါနော်အဲ့တော့ဒီနေ့အနေနဲ့ကတော့ကျွန်တော်တို့လူတွေအခုတနာကြီးကြာသွားပါပြီအဲ့တော့ဒီဘုရားရှင်ဤဒေသနာတော်ဆိုတာဒီလိုလိလာရင်မိမိတို့ကိုယ်တိုင်နားလည်လည်နိုင်ရဲ့ကျင့်လည်းကျင့်နိုင်ရဲ့လက်တွေ့လည်းမိမိဘဝမှာအသုံးချနိုင်ရဲ့ဆိုတာကိုသိနာလည်သွားပါလိမ့်မယ်အားလုံးဓမ္မမိတ်ဆွေများဘုရားတော်များကိုနှစ်နှစ်ကြာကရိုးရိုးသေးသေးနဲ့လာရောက်နိုင်ကြပြီးတော့ဒီတရားဤနှစ်သာရများတယောက်တိုင်းတယောက်တိုင်းရကြပါသည်